လူချင်းမျိုးရဲ့လုပ်ငန်းအဖွဲ့အစည်းထဲမှာ HR ဌာနကို audit ပုံမှန်လုပ်ဖြစ်ပါသလားလုပ်ငန်းထဲမှာလက်ရှိတင်သုံးနေတဲ့ HR လုပ်ငန်းရှင်တွေဟာထိရောက်မှုမရှိတာနည်းစနစ်မကျတာ system မရှိတာပြီးတော့မူဝါဒတွေသတ်မှတ်ထားတာမရှိတာရှိပြန်တော့လေလက်တွေ့အသုံးမပြုတာစားလာတွေကလုပ်ငန်းကိုအများကြီးထိခိုက်နိုင်ပါတယ်ဒီအချက်တွေကိုစစ်ဆေးထိန်းသိမ်းတာမျိုးပုံမှန်မလုပ်ရင်တစ်ချိန်မှာလုပ်ငန်းရဲ့ HR လုပ်ငန်းရှင်တွေစောင့်ရွက်ပုံတွေက labor law နဲ့ regulation တွေနဲ့တွေ့ဖဲလာပြီးတော့ဝန်ထမ်းရေးရာစိန်ခေါ်မှုတွေနဲ့ပြဿနာတွေပုံမှုကြီးထွားလာနိုင်ပါတယ်Panellist Business Services ရဲ့ SHR အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါတယ်ကျွန်မကတော့ Panellist Business Services ကမေပါကျွန်မတို့ company ဟာအသေးစားအလက်စားနဲ့လုပ်ငန်းစု company တွေကိုဝန်ထမ်းရေးရာလုပ်ငန်းရှင်တွေနဲ့စီမံခန့်ခွဲပုံအစီအစဉ်ကိုလက်တွေ့ကျကျနည်းလမ်းတွေနဲ့ဖြည့်ရှင်းပေးလျက်ရှိပြီးတော့ဝန်ထမ်းရေးရာကင်တွေဖြည့်ရှင်းပုံတွေကိုလည်းညွှန်ကြားပြသပေးနေပါတယ်ဒါအပြင်စီမံအုပ်ချုပ်သူတွေနဲ့ဝန်ထမ်းများအထက်စွမ်းရည်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာသင်တန်းတွေကိုလည်းပို့ချပေးလျက်ရှိပါတယ်ကျမတို့တွေ့မြင်ခဲ့ပူတဲ့လုပ်ငန်းတချို့မှာ HR Audit ပုံမှန်လုပ်ကြတာရှိပါတယ်။အများစုကတော့ Payroll အပိုင်းကိုပဲလုပ်ကြလေးရှိပါတယ်။အနည်းစုပဲ HR ရဲ့ HR အရေးကြီးတဲ့အပိုင်းတွေကို Audit လုပ်ကြတာကိုတွေ့မြင်ရပါတယ်။ HR ဌာနအတွက် HR Audit ကိုပုံမှန်လုပ်ပေးခြင်းဟာဆိုရင်တော့လုပ်ငန်းအတွက်အကျိုးများစွာရှိစေပါတယ်။HR Audit ရဲ့အရေးပါပုံ၊ဘယ်အချိန်မှာပြုလုပ်သင့်ပုံနဲ့ပြုလုပ်ပုံအစဉ်အဆက်တွေကိုကျမတို့ရဲ့ Principal Consultant Matt Thu တန်းစင်ကနေပြီးမျှဝေပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုလေးဟာကြည့်ရှုနားဆင်သူတွေအတွက်အကျိုးရှိစေမှာဖြစ်တဲ့အတွက်ကြောင့်မလို့ Like and Share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။HR audit ကတော့ HR ဌာနရဲ့ pain area ကတိုးတက်မှုလိုအပ်နေပြီးတော့ဘယ် area ကအားကောင်းနေလဲဆိုတာကိုကျမတို့နားလည်သိရှင်းနိုင်ဖို့အတွက်ကို HR ဌာနမှာလက်ရှိကျင့်သုံးနေတဲ့လုပ်ငန်းစဉ်တွေနဲ့ policies တွေကိုကျမတို့ review လုပ်တာပဲဖြစ်ပါတယ်HR မှာလက်ရှိလုပ်ဆောင်နေတဲ့ HR functions တွေက company တစ်ခုလုံးရဲ့ performance ကိုအမှန်တကယ်အထောက်အကူဖြစ်နေရဲ့လားဆိုတာကိုလည်းသိချအောင်စစ်ဆေးတဲ့လုပ်ငန်းစဉ်တစ်ခုလည်းဖြစ်ပါတယ်အဲ့တော့ company အတွင်းထဲမှာရှိတဲ့ HR tax တွေကိုပေါ့နော်ကျွန်တော်တို့ shoot down အမျိုးမျိုးကနေစစ်ဆေးရပါတယ် HR policies တွေ HR ဌာနရဲ့ function တစ်ခုချင်းစီမှာကျင့်သုံးနေတဲ့ process နဲ့ procedure တွေ HR မှာအသုံးပြုနေတဲ့ forms နဲ့စာတွေပြီးတော့ HR မှာအသုံးပြုနေတဲ့ HR systems applications တွေကိုကျွန်တော်တို့အဓိကထားပြီးတော့စစ်ပါတယ် HR အနေနဲ့စစ်ဆေးခံရမယ့်အပိုင်းတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့လေလောက်ရမှာတွေကအများကြီးဆိုပြီးတော့ကျွန်တော်တို့ယူဆတတ်ကြပါတယ်အမှန်တကယ်ကတော့အိရှာမှာနေ့စဉ်လုပ်နေရတဲ့ဝန်ထမ်းအသစ်ခေါ်တဲ့ interview တွေလုပ်တယ်ဝန်ထမ်းမထွက်အောင်ထိန်းတယ်ဌာနမှုတွေနဲ့တွေ့ဆုံဆွေးနွေးပြီးတော့ဝန်ထမ်းတွေ performance တက်လာအောင်လို့နည်းပြဟာတွေပြုလုပ်ကြတယ်အရန်ကိုအလုပ်များကြပါတယ်ဒါတွေကအိရှာဌာနရဲ့ function တွေထဲက process တွေပဲဖြစ်ပါတယ်ဒီ process တွေကိုကျမတို့ကနေ့စဉ်နေ့တိုင်းပြုလုပ်နေရင်းနဲ့ပဲစံနှုန်းပေါ့နော် standard တစ်ခုနဲ့အလေးအကျဉ်လုပ်သွားဖို့ပဲလိုပါတယ်လုပ်နေတာတွေက process မှန်ရဲ့လားပြီးတော့ documentation ကရောပြည့်စုံရဲ့လား policy ထဲကောဘောင်ဝင်ရဲ့လားပေါ့နော်ပြီးတော့ regulations တွေနဲ့ရောကိုက်ညီမှုရှိရဲ့လားဒီ process ဒီ action တွေကိုလုပ်ရတဲ့ရည်ရွယ်ချက်ကိုရောထိရောက်မှုရှိရဲ့လားဆိုတာကိုကျမတို့ HR professionals တွေကအနေနဲ့ဟိုပေါ့နော်သုံးသပ်နေဖို့လိုအပ်ပါတယ်နားလည်ဖို့လည်းလိုအပ်ပါတယ်ကိုလုံးလိုက်တဲ့ procedure တခု process တခုက policy နဲ့ကိုက်ညီတာ labor law နဲ့ကိုက်ညီမှုရှိတာတခုတည်းပဲကျမတို့ကကြည့်လို့မရပါဘူးဝန်ထမ်းတွေနဲ့ company ရဲ့တိုးတက်မှုအတွက်ကိုရောပံ့ပိုးကူညီနိုင်ဖို့လည်းအရေးကြီးပါတယ်ပြီးတော့ HR audit လုပ်ရတဲ့အဓိကရည်ရွယ်ချက်တွေကတော့ company HR ဌာနရဲ့ standard တခုမြင့်တက်လာပြီးတော့စံနှုန်းတခုပေါ့နော်ရှိလာပြီးတော့ထိရောက်မှုရှိတဲ့ HR functions တွေနဲ့ process တွေကိုလက်တွေ့ကျင့်သုံးနိုင်ဖို့ပဲဖြစ်ပါတယ်ပြီးတော့ company ရဲ့ HR နဲ့ပတ်သက်တဲ့ဟိုပေါ့ HR administration တွေကသက်ဆိုင်ရာ policies တွေနဲ့ဥပဒေတွေညီမှုရှိနေစေဖို့ပဲဖြစ်ပါတယ်ပြီးတဲ့အခါမှာလည်း company ရဲ့management အဖွဲ့ဝင်တွေနဲ့ directors တွေအနေနဲ့ကလည်းကိုယ် company ရဲ့ HR functions တွေအပေါ်မှာပို့ပြီးတော့ယုံကြည်မှုရှိလာစေဖို့ပဲဖြစ်ပါတယ်ကိုယ့်ရဲ့ပတ်ဝန်းကျင်နဲ့ကိုယ့်ရဲ့ဒီ level ပေါ့နော်ကို industry ထဲမှာကိုယ့် company နဲ့ HR ဌာနရဲ့ reputations ကပို့ပြီးတော့ကောင်းလာပြီးတော့ဟိုဒီဟိုပေါ့ဒီ employer branding ကိုလည်းအများကြီးအထောက်အကူဖြစ်စေတယ်ပြီးတော့အနာဂတ်မှာကိုယ့် company အတွက်ယင်းနှိမ့်နှံမှုအခွင့်အရေးတွေရှိလာပြီးဆိုလို့ရှိရင်လည်းကိုယ့် company မှာ HR policies တွေနော် HR practice တွေက standard တစ်ခုရှိနေပြီးသားဖြစ်တဲ့အတွက်ကြောင့်ရှင်းပြမှုတွေကြားထဲမှာကိုယ့်ရဲ့ company ကအားသာချက်တွေအများကြီးရှိနိုင်ပါတယ်
Jamaru HR Audit Loda Akama, Adika Tabido, Silishi, a Kangandari Shibare, Patamazo Nine Solution, Wunan Kore, a Kanganda Bono, Hiring Nepata Procedures Raya, Bia Wunan Sap, Bia Damu Tansang, a Kanganda Pita, Onboarding Bono, Adi Apanga, a Yango, a Yijibare. So hiring an onboarding ma, Jamaruka, Adika Paris Silas Solution, Ashama Letrician Donere, the hiring strategy Bono, the Wunan Kore, Nibu Hart, Yamushi. Be a chain at the being your option in Yella, be a di Wunan Kore Kama, Nyatamu or Shiella, be a di vacancies, I imagine don't need a practice rea, consistent Shiella's route in our Sipare. Be a Kamale, Ishana Petta Lubano, the hiring ma. Record keeping ni pelu documentation ni ku pelu new filing ni law ni le sore apai ku le jemaru sip ba le upama ni ne so lo shin wen na atit kho bo bdu si ya khwin pyu cha yu ara le pelu form ni lo thong ni ara le pelu a chat twin ne kai ni ma khwin pyu cha ka ya ara le bo no pi lo a lo khan mae tu ko ko bak ka a lo khan mae tu pelu sa re thop pe le tu si ya aw pelu sa ya sa le ni yu le bo no sa ta pyan documentation ni jemaru sip ba le di practice ni ka hiring function address so yin below level, below level, higher level. The less you learn it, the process practice ka consistent people le lo up ba le wana atay alok pin na win la bi so lo shin le tu wo company ne belo mai set mle onboarding program bo no belo myo ni season tha le wana atit si ga ni yo pat ko belo myo taung mle sa le di hwa hr ye lo twa le longan sin ta sha wo jama lo sit le shi ba le so dutiya akhan kana a ni ne ya ro wana nwe ye khan sa kwin phit de compensation ne benefits package တွေကိုကျွန်တော်တို့ကြည့်ပါတယ်ဆိုတော့ yadu align grade သတ်မှတ်ပုံနေပြီးတော့အဲ့ grade align ကိုလာစာနှုံးထားသတ်မှတ်ပုံနေပြီးတော့ yadu align ပေါ့နော်ခန်းစား권သတ်မှတ်ပုံပေးပုံနေစာလာတွေကိုကျွန်တော်တို့ကြည့်ပါတယ်စစ်ပါတယ်နောက်အခန်းကဏ္ဍတစ်ခုကတော့ဝန်ထမ်းရဲ့လုပ်ဆောင်မှုဆိုရင်အကဲဖြတ်ပုံပေါ့နော် performance the evaluation နဲ့ပတ်သက်ပြီးတော့ကြည့်တယ်ပြီးတော့ဝန်ထမ်းတွေရဲ့ training နဲ့ပတ်သက်တာတွေလည်းကျွန်တော်တို့ဖြစ်ပါတယ်ဝန်ထမ်း training ကလည်းအရင်ကအရေးကြီးပါတယ်အဲ့တော့လက်ရှိအသုံးပြုနေတဲ့ performance appraisal လုပ်ထုံးလုပ်နည်းတွေကလုပ်ငန်းရဲ့လိုအပ်ချက်တွေနဲ့ကော company ရဲ့လက်ရှိရှိနေတဲ့ဟိုပေါ့နော် culture နဲ့ရောကိုင်းညီမှုရှိရလားပြီးတော့နောက်တစ်ခုက performance တွေကိုစစ်ဆင်မဲ့ကာလအပိုင်းအခြားဘယ်လိုမျိုးတွေသတ်မှတ်တာလဲပြီးတော့ဘယ်လိုစံနှုန်းပုံမှာမူတည်ပြီးတော့ရာတူတူလားစာတူကိုအဆုံးဖြတ်သတ်မှတ်လဲဆိုတာတွေကျွန်တော်တို့စစ်ပါတယ်အဲ့တော့ performance appraisal ကိုကျွန်တော်တို့နည်းလမ်းမှန်မှန်ကန်ကန်နဲ့လုပ်ဖို့အတွက်ပေါ့နော်အကဲဖြတ်တဲ့နေရာမှာရှိတဲ့ managers တွေဒါမှမဟုတ်လည်း management members တွေနဲ့အကဲဖြတ်ခံရမဲ့ဝန်ထမ်းအားလုံးကိုဘယ်လို training တွေပေးလဲဘာ training တွေလုပ်ပေးနေလဲပေါ့နော်ပြီးတော့ appraisal process မှာပတ်လိုက်တာမျက်နှာตาပေးတာတွေမရှိအောင်လို့ဘယ်လိုလှုပ်ဆောင်နေကြလဲဒါတွေကိုကျွန်တော်တို့စစ်ဆေးဖို့လိုအပ်ပါတယ်ကျွန်တော်တို့ဟို HR audit စတိုင်မှာဒီအချက်တွေအကုန်လုံးပါဝင်အောင်လို့စစ်လို့ရှိပါတယ်ပြီးတော့ဝန်ထမ်းတွေကိုကျွန်တော်တို့အလုပ်တာဝန်ကနေထုတ်ပေးတာဒါမှမဟုတ်လို့ရှင်လဲဟိုနှုတ်ဥသဘောတူဟိုရက်စဲတာအာ termination process တွေပေါ့နော်ပြီးတော့ဝန်ထမ်းကယာတူးကနေသူ့အလို center အလျောက်နှုတ်ထွက်တဲ့ resignation process တွေရှိမယ်ဒီလိုမျိုးအချိန်တွေမှာကျွန်တော်တို့ company တွေကနေ exit interview တွေကိုလုပ်လေလုပ်ထားရှိကြတယ်ဒါဒီ process တွေကိုလည်းကျွန်တော်တို့စစ်ပါတယ်ဝန်ထမ်းကိုပေါ့နော်ဒီအလို့တာဝန်ကနေထုတ်ပေးတာရက်စဲတဲ့အခါမှာပြဋ္ဌာန်းချက်တွေနဲ့အာကိုင်ညီမှုရှိမရှိပေါ့နော်အကန့်ညမှုရှိမရှိမျှတမှုရှိမရှိကိုကျွန်တော်တို့စစ်ပါတယ်ဝန်ထမ်းနဲ့ company လမ်းခွဲကြပြီဆိုလို့ရှင်လည်းလုံဆောင်ရတဲ့ process တွေထဲမှာအရေးကြီးတဲ့ handover process ပေါ့နော်အဲပြီးတော့ low address fire စာနဲ့ပြည့်စုံမှုရှိမရှိဒါတွေကိုကျွန်တော်တို့စစ်ဆေးရပါတယ် exit interview ပြည့်လို့ပုံနောက်ပြီးတော့နောက် exit interview forms တွေ exit interview ကနေရလာတဲ့ result တွေကို management ကိုတင်ပြပြီး low address ပြုပြင်ပြောင်းလဲမှုတွေလုပ်နေလားပြီးတော့ management ကိုဘယ်လိုပုံစံနဲ့ဟိုဘာလို့ reporting ဘယ်လိုလုပ်လဲပေါ့နော်လုံထုံးလုံနေလေးတွေကိုကျွန်တော်တို့စစ်ဆေးလေးရှိပါတယ်ပြီး employees တွေရဲ့ personal file တွေ data နဲ့သူတို့ရဲ့ low attack documentation တွေပြည့်စုံမှုရှိမရှိ filing လုပ်ပုံလုပ်နေတွေကျွန်တော်တို့ဒါတွေကိုလည်းစစ်လေးရှိပါတယ်ဒါအပြင် HR ဌာနမှာ၃လေးရှိတဲ့ forms တွေပြည့်စုံမှုရှိမရှိနဲ့ HR ကနေထုတ်ထားတဲ့စာတွေကိုဘယ်လို filing လုပ်ထားလဲပေါ့နော်ဒါတွေကျွန်တော်တို့ကြည့်ပါတယ် HR ဌာနတစ်ခုအနေနဲ့ confidential information တွေကိုနည်းစနစ်ကြကြနာနာနဲ့ထိန်းသိမ်းနိုင်ဖို့ကလည်းအရေးကိုအရေးကြီးပါတယ်နောက်တစ်ခုကျွန်တော်တို့စစ်တာကတော့ဝန်ထမ်းလာစာတွက်ချက်တဲ့လုပ်ငန်းစဉ်အစဉ်အဆက်စစ်ဖို့လည်းအရေးကြီးပါတယ် pay policy နဲ့ကိုင်းညီမှုရှိမရှိ payroll process ရဲ့ efficiency နဲ့ပြီးတော့လာစာ OD တွက်ချက်ပုံတွေမှန်ကန်မှုရှိမရှိပြီးတော့လာစာတွက်ချက်ဖို့အတွက်ကိုစုစည်းရတဲ့ forms တွေ approve
approvals တွေပေါ့เนาะပြည့်စုံမှုရှိမရှိကိုလည်းကျွန်တော်တို့စစ်ပါတယ်နောက်ဆက် payroll record တွေကိုဘယ်လို filing တွေလုပ်နေလဲ payroll file တွေကို HR ဌာနအတွင်းထဲမှာဘယ်သူတွေကိုပဲကြီးကွင့်ပေးထားလဲပေါ့เนาะစားတဲ့ access rights တွေကိုလည်းကျွန်တော်တို့စစ်ပါတယ် HRIS ကို၃နဲ့ company တွေဆိုလို့ရှိရင်လည်း system ထဲမှာ information တွေကပြည့်စုံမှုရှိမရှိ data တွေက update ဖြစ်မဖြစ်ပေါ့เนาะပြီးတော့အထက်ထဲမှာ user access right ကိုလည်းဘယ်လိုမျိုးတွေပေးထားလဲဆိုတာကိုကျွန်တော်တို့ကြည့်ပါတယ်နောက်တစ်ခုကကြတော့ employee handbook ပေါ့နော်ဒါမှမဟုတ်လို့ရှင်လည်းတနည်းအားဖြင့် HR policies and procedures manual စာအုပ်တွေပေါ့နော်လက်ရှိ practice လုပ်နေတာနဲ့ကွာဟမှုဒီစာအုပ်ထဲမှာပြောထားတာတွေနဲ့ကွာဟမှုဘယ်လောက်ထိရှိနေလဲပြီးတော့ပုံမှန်ရော update လုပ်လို့ရှိလားပေါ့နော်ဒါမှမဟုတ်လို့ရှင်လည်းပြင်ပမှာဖြစ်နေတဲ့အခြေအနေတွေနဲ့လိုက်လျောညီထွေဖြစ်စေမဲ့ policy အသစ်တွေထုတ်ပြန်တာမျိုးတွေရှိမရှိပေါ့နော်ပြီးတော့အဲ့ဒါတွေကတော့ဥပဒေနဲ့ဘယ်လောက်ထိသွေးဖယ်နေလဲဒါတွေကျွန်တော်တို့ကြည့်တယ်ပြီးတော့ policy ပြုပြင်ကြောင်းလဲတာပဲဖြစ်ဖြစ်အစ်စ်ထုတ်တာပဲဖြစ်ဖြစ်မှာဟိုဒီ approval ဘယ်ရနေယူလဲပေါ့နော်ပြီးတော့နောက်တစ်ခုကဒီ policy အစ်စ်ထုတ်တော့မယ်ဆိုလို့ရှိရင်ပေါ့နော်များသောအားဖြင့်ဒါကတော့ HR ဒီ high level တွေကတော့နားလဲပါညီမတို့အများနဲ့ business case study လေးတွေကိုဟိုတင်ပြလေးရှိတယ်ဆိုတော့အဲ့ဒီဟာမှာဘယ်လိုတောင်ပေါင်းဆောင်ကနေဘယ်လိုစဉ်းစားသွားလဲပေါ့နော်ဒါမျိုးလေးတွေလည်းကျွန်တော်တို့စစ်ပေးပါတယ်ဆိုတော့ဒါတွေက HR ရဲ့အရန်ကိုအရေးကြီးတဲ့အခန်းကဏ္ဍတစ်ခုလည်းဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ဒီ workplace safety ပေါ့နော် safety နဲ့ပတ်သက်လို့ဝန်ထမ်းကျန်းမာရေးပြီးတော့အလုပ်ခွင်လုံခြုံပေးခြင်းရေးနဲ့ပတ်သက်ပြီးတော့ဘယ်လို practice တွေရှိနေလဲဘယ်လိုကာကွယ်မှုတွေလုပ်ပေးနေလဲဝန်ထမ်းတွေရောပညာပေးဘယ်လိုမျိုးလုပ်နေလဲဆိုတာတွေကျွန်တော်တို့စစ်ပါတယ်ဆိုတော့ပြဿနာဖြစ်လာတော့မှ HR audit လုပ်တာမျိုးမဖြစ်စေဘဲနဲ့ audit ကိုကာလအပိုင်းအခြားတစ်ခုသတ်မှတ်ပြီးတော့ပုံမှန်စစ်ဖို့ကိုကျွန်မအကြံပြုချင်ပါတယ်အဲ့တော့ဖြစ်လာနိုင်ခြေရှိတဲ့ပြဿနာတွေကိုကြိုတင်ပြီးတော့ကာကွယ်ထားနိုင်တယ်လို့ HR ဌာနတစ်ခုမှရှိရမယ်ပေါ့နော် standard process တွေကိုလည်းကျွန်တော်တို့ကထိန်းသိမ်းပြီးသားလည်းဖြစ်စေပါတယ်အဲ့တော့တစ်နှစ်ကိုအနည်းဆုံး2ကြိမ်လောက်ပြုလုပ်နိုင်ရင်တော့ကောင်းပါတယ် HR ဌာနကိုပထမဆုံးကျွန်တော်တို့စစ်ဆေးတဲ့အချိန်မှာဆိုလို့ရှိရင်တော့HR ဌာနအနေနဲ့ပေါ့နော်အလုပ်ပုံများပြီးတော့လူအင်အားရောအချိန်ရောရင်းနှီးရတာမျိုးတွေရှိနေနိုင်ပါတယ် audit ကနေထွက်လာမဲ့စစ်ဆေးတွေ့ရှိချက်တွေကလည်း HR ဌာနရဲ့ပြစ်ချက်တွေအားနည်းချက်တွေအဲ့လိုမျိုးမယူဆပဲနဲ့ပေါ့နော် HR ဌာနအတွက်ကောကုမ္ပဏီအတွက်ကိုပါအကျိုးအမြတ်ရစေမဲ့အခွင့်အရေးတွေလို့ပဲကျွန်မကတော့မြင်စေချင်ပါတယ်ဆိုတော့စစ်ဆေးတွေ့ရှိချက်တွေကနေ HR ဌာနရဲ့ပေါ့နော် processတွေတိုးတက်လာစေမဲ့နည်းလမ်းတွေပြီးတော့ကုမ္ပဏီရဲ့တကယ့် business objectives တွေကိုထောက်ပံ့ပေးနိုင်တဲ့ပို့ပြီးတော့ကောင်းမွန်တဲ့ practice တွေကိုကျွန်တော်တို့ဖြည်းဖြည်းချင်းပြုပြင်ပြောင်းလဲသွားနိုင်ပါတယ်အဲ့တော့ HR ဌာနကိုပထမဆုံးစားလုပ်တော့မယ်ဆိုလို့ရှိရင်တော့ပြုတ်လုံးမဲ့ပေါ့နော်ဒီလုံးမဲ့ action plan နဲ့ timeline ကိုတေချာလေးသတ်မှတ်ပြီးတော့စစ်မဲ့ auditor ရော HR ဌာနရောပြီးတော့ဒီအထဲမှာပါဝင်ပတ်သက်တဲ့လုပ်ငန်းရှင်ဒါမှမဟုတ်လို့ရှိရင်လည်းသက်ဆိုင်ရာ management ကပါနားလည်သိရှိနေဖို့လိုအပ်ပါတယ်အဲ့တော့ပြီးတော့နောက်တစ်ခုကလည်း auditor ရဲ့စစ်ဆေးတွေးရှိချက်တွေကလည်းပေါ့နော်ဒီအထင်မြင်လွဲမှားစေတာမျိုးမဖြစ်ရအောင်ကိုလည်းအထူးဂရုပြုဖို့လိုအပ်ပါတယ်ဒါမှလည်းလုပ်ငန်းရှင်ဒါမှမဟုတ်လို့ရှိရင်လည်းလုပ်ငန်းအုပ်ချုပ်သူတွေအနေနဲ့ကမှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုလည်းပြုလုပ်နိုင်မှာပဲဖြစ်ပါတယ်ကျွန်တော်တို့ Panellist Business Service အနေနဲ့ကတော့ဝန်ထမ်းအင်အား50အောက်ကနေ1000ကျော်ရှိတဲ့ပေါ့နော် level အသီးသီးအပြည့်တွင်ကုမ္ပဏီပေါင်းများစွာကိုကျွန်တော်တို့ HR audit တွေပြုလုပ်ပေးခဲ့ပြီးဖြစ်ပါတယ်ဆိုတော့ HR ဌာနရဲ့ standard စံနှုန်းတွေတိုးမြင့်ဖို့ပေါ့နော်စဉ်းစားနေတဲ့တိုင်ပင်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ team နဲ့အခမဲ့ဆွေးနွေးတိုင်ပင်နိုင်ပါဟုတ်ကဲ့မတူရေခုလိုမျိုးရှင်းပြပေးရတော့လေကျေးဇူးများကြီးပဲတင်ပါတယ်ရှင်းပြသွားရဲ့အကြောင်းအရာတွေကိုလည်းကြည့်ရှုနားဆင်တဲ့သူတွေအတွက်အကျိုးရှိစေမယ်လို့လည်းယုံကြည်ပါတယ်လူချင်းမင်းတို့အနေနဲ့ဝန်ထမ်းကြီးရကင်ထွက်ဖြည့်ရှင်းမှုအခက်အခဲဖြစ်နေရဆိုရင်တော့ Panellist Business Services ဟာလူချင်းမင်းရဲ့ဝန်ထမ်းကြီးရကိစ္စအဝဝကိုငွေချင်းနဲ့အချိန်အသက်သာဆုံးနဲ့အကောင့်ထဲပေါ်ဖြည့်ရှင်းပေးနိုင်တဲ့အကောင့်ဆုံး extra mix တွေပဲဖြစ်ပါတယ်လူချင်းမင်းရဲ့လက်ရှိဝန်ထမ်းကြီးရအခြေအနေနဲ့အသုံးစိတ်ပေါ်မူတည်ပြီးတော့အကုန်အကျအနည်းဆုံးနဲ့ထိရောက်မှုရှိတဲ့ virtual HR service ဖြစ်တဲ့3 HR blueprint program နဲ့နှီးဖြူဟာကြာနာပြီးတော့ရလတ်ကောင်းများစေမယ့် HR outsourcing service နဲ့ consulting service တွေရှိပါတယ်ကျမတို့ရဲ့ HR ဝန်ဆောင်မှုတွေနဲ့ training program တွေကိုစုံစမ်းမေးမြန်းခြင်းနဲ့ဆိုရင်တော့39993233ကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်မှာဖြစ်ပြီးတော့ကျမတို့ Facebook page ရဲ့ Messenger ကနေလည်းမေးမြန်းစုံစမ်းနိုင်ပါတယ်။ဒီ video လေးဟာကြည့်ရှုနားဆင်သူအားလုံးအတွက်အကျိုးပြုမယ်လို့မျှော်လင့်ရင်းနဲ့ like and share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ကျမတို့ရဲ့ Facebook, YouTube နဲ့ LinkedIn page တွေကိုစောင့်ကြည့်ပေးပြီးတော့ကျမတို့ကျင်းပလေးရှိတဲ့ webinar တွေကိုတက်ရောက်ဖို့ကိုလည်းဖိတ်ခေါ်လိုက်ပါတယ်။ဆရာတော်နေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်။